မင်္ဂလာပါအာဒီနေ့ကတော့လေဟိုတနေ့ရတော့အာကိုထက်မြက်ကိုအာဒီပြည်သူပေါ့နော်အကူကြီးတယောက်ကအာကိုထက်မြက်ကစကားပြောတာလေးရချစ်စရာလေးပေါ့နော်ဟိုမိခေါင်းဖခင်တသမီးပုံပေါ်ရဲပေါ့နော်အာဖယားစုစစ်ဖို့ကွာတဲ့ယူသားလိုက်တာအီချမ်းလိုက်တာပေါ့နော်မိမောင်လည်းတော်တော်ချစ်ပုံရတယ်တဲ့အဲ့လိုအရွယ်ပေးချင်တာတဲ့ဟိုအရက်တော့မပုံလည်းမပေါ်ဘူးတဲ့သူကြည့်ရတာမိမောင်အတော်ချစ်ပုံရတယ်တဲ့အဲ့လိုမျိုးပြောလို့ပေါ့နော်အဲသူနဲ့ကျွန်မနဲ့အကြောင်းလေးကိုဒီနေ့မှာပြောပြချင်တာဖြစ်ပါတယ်ပေါ့နော်အာသူနဲ့ကျွန်မနဲ့က2017ခုနှစ်ရပေါ့နော်သူဘိုးအာသူဘိုးလောင်းဘဝအာ sorry ဘိုးလောင်းမဟုတ်ဘူးဘိုးလားဘာလားမသိပါဘူးအဲ့လိုနှစ်ပွင့်လားမသိအဲ့လိုဘဝနေရအာတိုက်ခဲ့ကြတာပေါ့နော်အဲ့တုန်းကတော့စစ်ဘူမှုလို့အပွင့်နေပါရင်းညာလေးအဲ့လိုကြိုက်တော်တော့မဟုတ်ဘူးဒီတိုင်းပဲသူနဲ့အဲ့လိုစကားပြောတာအဆင်ပြေတယ်အေးချမ်းလို့ပေါ့နော်ကြိုက်ခဲ့ကြတာပေါ့အဲ့တုန်းကလည်းတော်တော်ချစ်ကြတယ်ပေါ့နော်နှစ်ယောက်သားတဲ့တော့မတည့်ဘူးတဲ့တော့မတည့်ဘူးသူအသက်21နှစ်အဲကျွန်မအသက်ကအဲ့ချိန်က24နှစ်လောက်ရှိနေပြီသူเนี่ย3နှစ်ဆော့ဆော့กว่าเลยเออตัวอัตตกะเลียไอ้เฉยเนี่ย21နှစ်မျက်နှာလေးဆိုလဲนุ่นๆเลยเว้ยရှိတယ်ဗောเนาะไอ้เฉยမှာသူเนี่ยအလိုချစ်ခဲ့ကြာဗောအတူအကြောင်းတည်ရဲ့တော်တော်တည်ရဲ့အဲဖယားစုစစ်ဖို့ဆိုတာလဲအမှန်နေဗောเนาะသူကအလိုဟိုခလေးတွေအပေါ်မှာအမျိုးသမီးတွေအပေါ်မှာအဲသူတော်တော်လေးဟိုဟွာဖြစ်တယ်ဗောเนาะအလိုတနာငင်းညာညာတာတာမျိုးတွေရှိရဲ့စိုးရတဲ့ချက်ကကြတော့ဗာလဲဆိုသူကအဲ့လိုမျိုးအလိုလိုက်ချင်းကိုလည်းခံနာရတယ်ပေါ့နော်စိတ်ကကြီးတယ်အဲ့လိုမျိုးကြီးစားဘဝမှာတော့အလိုပြဿနာလေးတော့ရှိရေပေါ့နော်အခက်မတင်နိုင်လေတော်တော်ဖြစ်ခဲ့တာအချိန်မျိုးရှိရင်အဲဒါပေမဲ့သူစိတ်သက်ကတော့အဲ့လိုမျိုးရွေးချယ်တင်တဲ့လူတယောက်ဆိုတော့ဟိုစိတ်ထဲမှာဟောဖြစ်မိရေပေါ့နော်အဲနောက်ပိုင်းတော့သူနဲ့ကအဲ့လိုမျိုးဆက်သွယ်ပြတ်သွားတာပေါ့နော်သူလည်းတက်တီပိုင်းပြောင်းသွားတယ်ဆိုတော့အဆက်အသွယ်ပြတ်သွားတယ်ဖြစ်သွားပြီးတော့2018ကျမှပြန်ပြီးတော့တွေ့တာပေါ့နော်ပြန်တွေ့တဲ့အခါကျတော့အဲ့အချိန်မှာလက်ထက်မယ်ဆိုပြီးတော့ချက်ချင်းဆုံးဖြတ်လိုက်ကြတာပေါ့အဲဆုံးဖြတ်လိုက်ကြတော့သူများတွေဆိုအန်အော်အေးဘာဖြစ်လို့ချက်ချင်းလည်းယူတာလဲပေါ့နော်အဲ့လည်းပဲယူပြစ်လိုက်သူဖြစ်သွားကြရယ်ပေါ့နော်အဲ့အိမ်မှာလည်းအိုမင်္ဂလာဆောင်နှစ်ထီတော်မှာပဲအဲ့လိုမျိုးနည်းနည်းကတော့ကစားလေးရှိရေပေါ့နော်အဲဒါပေမဲ့မင်္ဂလာဆောင်ပြီးနောက်ပိုင်းကျတော့သူကတော်တော်ကြီးရွှင်ချက်သွားတယ်အဲ့လိုမျိုးအေးအေးချမ်းချမ်းပဲဖြစ်သွားတယ်ပေါ့နော်ဘဝမှာနှစ်ယောက်သားလိုပါပဲအေးအေးချမ်းချမ်းပျော်ပျော်ရွှင်ရွှင်လေးပဲနေကြတာပေါ့ဒါပေမဲ့အဲတစ်နှစ်နှစ်နှစ်သုံးနှစ်ပေါ့နော်နှစ်နှစ်ကျော်လောက်ကမတွေ့ရတော့မင်္ဂလာဆောင်ပြီးတော့လေအဲ့ကိုဗစ်တွေပါလေဖြစ်တာလေနောက်အာနာသိန်းနာရီနဲ့မတွေ့ဖြစ်ကြအောင် CDN လုံးမှပဲတီချာပြန်ပြီးတော့တွေ့ဖြစ်တယ်ပေါ့နော်အဲတွေ့ဖြစ်တဲ့အခါကျတော့အဲ့ကြမဟိုဘဝကိုပြန်စတယ်လို့ဖြစ်တာပေါ့နော်သူ့အကြောင်းကိုတီချာတိသူ့အကြောင်းကိုတီချာတိပေါ့နော်အဲသူအဲ့အချိန်မှာကျွန်မတို့နှစ်ယောက်ဆဆအောင်ဆုံးတော့ဘာမှမဖြစ်ဘူးဒါပေမဲ့လွတ်မြောက်နေမြေရောက်တဲ့အခါကျတော့လေဘယ်လိုပြောရမလဲဘဝကြီးကလုံးဝတခြားနာသွားတယ်ပေါ့နော်အဲအဲ့ရှိမှလည်းဒီ CDN ဝင်မှုအတွက်timing ကြရဲအဲ့လိုမျိုးဟိုကတော့ကစားရှိတာမျိုးရှိရေပေါ့နော်လွမြောက်နေမိရောက်တဲ့အခါကျတော့ကျမတို့အဲ့ဒီဖိအားတွေမခံနိုင်ပေါ့နော်မခံနိုင်တဲ့အခါကျတော့အဲ့လိုနှစ်ကြိမ်လောက်သုံးကြိမ်လောက်အဲ့လိုမျိုးအကြီးကျယ်တွေအမှဟိုစကားတွေများကြဖြစ်ကြတာပေါ့နော်ဒီစိတ်ထွက်ပေါက်မရှိဘူးကွာအဲ့လိုမျိုးအရင်စိတ်ညစ်ရတယ်အရင်စိတ်ဆင်းရဲရတယ်မနေချင်ဘူးဒီဘဝကြီးကိုဆိုပြီးတော့အဲ့ဒါကကျမတို့နေမဟုတ်ဘူးတော့တခြားဟိုခပ်ပဲတခြားလူလင်မယားတွေမှာလဲတွေ့ရတယ်ပေါ့နော်အဲ့နေနောက်လဲကြာတော့ကိုရှိမှဖြစ်တဲ့လူတွေများလာတော့နှစ်ယောက်စလုံးသူလဲဆင်ကျင်မိတာပေါ့နော်အော်ဟိုပြီးတော့သူများတွေကိုလိုက်ပြီးတော့သုံးမတယ်လူဖြစ်တယ်အမင်းတို့ပေါ့နော်ဒီလိုမျိုးလိုက်နိုင်တဲ့မိမဆိုတာရှားတယ်ပေါ့အဲငါတို့ကတက်မှုထားရမယ်အဲငါတို့ကကြင်ကြင်နာနာနေရမယ်စိတ်ညစ်အောင်စိတ်ဆင်းရဲအောင်ငါတို့ကမလုပ်တဲ့ဘူးဆိုတော့အဲ့လိုမျိုးလိုက်ပြီးတော့ဟိုဟာအဲဗာလဲ
အစုံမရတဲ့လူဖြစ်လာတဲ့ခါကျတော့သူကသူ recognize ပြန်ဖြစ်သွားရနေတူပါတယ်အဲသူအဲ့အဲ့မှာအဲ့ရစလို့ဘဝတော်တော် agent နေပေါ့နော်နောက်တစ်ခါကျမမိဘတွေကကျတော့ agent နေအဖေရတာတီးခန့်နေအမိပေါ်မှာလीအဲ့လိုမျိုးတော်တော်ရ agent နေလူတွေတော်တော်ရ agent နေမိသားစုဖြစ်တယ်ကျမတို့မိသားစုဆိုသူအဲ့လိုမျိုးနောက်ပိုင်းကျတော့အဲတင်ယူလာတယ်လိလာလာတယ်ပေါ့နော် adapt ဖြစ်သွားတဲ့ခါကျတော့အဲ့လိုသူကအဲ့လိုဘလိုပြောရမလဲအရန်ကိုအေဂျင်မီကောင်းမွန်တဲ့အဲခင်မွန်းကောင်းတယောက်ဖြစ်သွားတယ်ပေါ့နော်အဲအဲ့လိုမျိုးပြောချင်တာပါဘာလို့လဲဆိုတော့အဲကျွန်မကအဲ့လိုသူများတွေပုံမှာပြီးကန့်ကျင်နေလူတန်းကျင်တာမျိုးတွေဖျားတရားအတွက်လူတန်းကျင်တာမျိုးရှိဆိုတော့စိတ်ကအတူတူပဲအဲ့တခုကတော့ပေါ့နော်ညှိစရာမလိုလို့လို့ရတယ်ပေါ့နော်နောက်တစ်ခါကျတော့အဲ့လိုပေါ့ကျွန်မမိသားစုပုံမှာကျွန်မအဲအဲ့လိုမျိုးသူကောင်းနေဆိုလဲသူကလေအဲ့လိုမျိုးအရန်ကောင်းပြီးရဲ့အဲ့လိုမျိုးဘာမှသူများတခြားယောက်ျားကြီးလို့အဲ့လိုပြောရမရှိဘူး။နောက်တစ်ခါကျတော့အဲ့လိုကိုရဲ့ဇနီးမယောသူကအဲ့လိုတော်တော်တမိုးထားလာတာတွေ့ရတယ်။နောက်တစ်ခါကျတော့ကိုဇနီးမယောအဲ့လိုတိုးတက်စီခြင်းနဲ့စိတ်သူ့မှာအပြည့်ရှိတယ်။အဲ့လိုမျိုးဟိုဘယ်လိုပြောရမလဲ။အာကိုအမြင်နဲ့သူကအာဟွာပေါ့နော်အဲ့လိုစကားဝိုင်းနေပါလေဆိုလဲပြောမီဒီယာပဲဆိုအင်တာဗျူးတွေဖြည်လေးအဲ့လိုမျိုးအဲ့နဲ့ကိုကနေပြောကြာငါလည်းနာမည်မကြီးချင်ဘူးလို့နာမည်မကြီးချင်ဘူးပေါ့နော်ပြီးရင်အဲ့လိုမျိုးလူရှိသူရှိလဲလို့မထွက်ချင်ဘူးပေါ့နော်အဲ့လိုမျိုးတိုးတက်စီခြင်းနဲ့စိတ်တို့မှာအပြည့်ရှိအဲတချို့ယောက်ျားတွေကြာကျွန်မကိုယ်တိုင်မြင်ခဲ့ဘူးလေပေါ့နော်ကို့မိမအောင်မြင်ကြီးပွားတိုးတက်နေမနာလိုတဲ့သူရှိရကွာတော်ကြအဲ့လိုလုံးဝမဟုတ်ကို့တို့အဲ့လိုမျိုးတိုးတက်စီခြင်းနဲ့အဲ့လိုမျိုးစိတ်မြဲအပြည့်ရှိရပေါ့နော်အဲအဲ့ရပြီးသွားလို့ရှင်အဲ့လိုမျိုးတခြားလူတွေဆိုလို့ရှင်ကွာဥမာအဲ့အိတ်တထဲဝေးတယ်ဆိုလို့ရှင်အာနှစ်တထဲနှစ်ထဲဝေးလိုက်အဲအမအမျိုးသားအဲဘာဆိုကျွန်မအင်ကြီးလေးရောင်းနေအဲ့အဲ့လိုမျိုးအဲကျွန်မကောင်လေးရဆူမဆိုလို့ကျွန်မအမျိုးသားဆူမဆိုလို့အဲ့ဒီလိုပုံစံမျိုးရှင်နော်အဲကိုထမြက်ကအဲ့လိုလုံးဝမရှိသူကကိုကလေအဖိုးနှဲဝင်ပါလေးဝေးနေတော့သူကဒါဈေးကြီးတာဝေးကောင်းကောင်းဝေးအဲ့လိုအဲ့လိုမျိုးအမျိုးအစားပေါ့နော်အဲအဲ့အနေနဲ့ပဲအေးတို့ချီကျူးတဲ့အကိုအဲသူတကယ်ကျဲအဲအမတယောက်ကအဲပြောတဲ့အကြောင်းကျမကလာပြောပြအောင်ပြောပြောညီမလေးရဲ့ဘလို့ချုပ်ထားလေဆိုတော့အဲလို့မလို့မှမချုပ်ထားဘူးအမလို့ဟိုမြစ်တာပဲထားတယ်ပေါ့နော်ဟိုသူကဥမာကွာသူကအဲအခင်နေပါစားအကြိုက်တယ်ဟော့ပေါ့ပဲအကြိုက်တယ်အဲဆိုလို့ရှင်စားကိုကအလိုပဲလိုက်ပြီးလေတယ်ဘာလို့ဆိုနောက်ပိုင်းကျတော့ကျွန်တော်တို့အိမ်တော်တက်နေနေရလာတဲ့အခါမှာသူစိတ်ချမ်းသာရင်ကိုလည်းစိတ်ချမ်းသာရတယ်ပေါ့နော်အဲပြည့်လေသူ့ကိုဆိုလို့ရှိရင်လည်းအဲ့လိုမျိုးကကို့ယောက်ျားတယောက်လိုမျိုးမတက်မတော်ဘူးအဲ့လိုမျိုးအကိုတားသမီးလိုမျိုးအဲ့လိုမျိုးပဲတက်မလိုက်ပြီးတော့အော်ရင်သူတို့စိတ်ချမ်းသာရင်ငါလည်းစိတ်ချမ်းသာရတယ်ပေါ့နော်အဲ့လိုမျိုးအဲဆိုပေါ့သူတို့ကလုံးဝ comfortable ဖြစ်အောင်ပဲထားလိုက်တော့တာအဲ့အဲ့နဲ့အိမ်မှာပြပြ comfortable ဖြစ်အောင်ပဲထားတာလို့တမီးကဘာမှမလုပ်ဘူးလို့အဲ့လိုမျိုးသူတို့ comfortable ဖြစ်တယ်ဆိုရင်ဒါကိုလည်းစိတ်ချမ်းသာရတယ်အဲဟိုသူပျော်နေကိုလည်းပျော်တယ်ဆိုတော့စိတ်ဝင်သွားတဲ့အခါမှာအဲအိမ်တော်ကြီးကတော့အဆင်ပြေသွားတယ်ပေါ့နော်အဲအဲ့လိုပျော်မွန်မမလိုမျိုးတကယ်ချင်းလိုမျိုးပဲတခုဆိုတိုင်မင်းနဲ့ပြောကြရပေါ့ကိုတခုခုလှုပ်ချင်တယ်ဆိုရင်တော့မှသူ့ကိုအဲ့လိုမျိုးဟိုအရေးအရာထားပြီးတော့ပေါ့နော်အဲ့လိုတိုင်မင်းနဲ့ဆုံးဖြတ်ခိုင်းနေအဲအဲ့လိုမျိုးဆိုတော့ဘလိုပြောရမလဲသူ့အပေါ်မှာလည်း respect ရှိရဲ့သူကလည်းကိုယ့်ပေါ်မှာ respect ရှိရဲ့သူကအဲသူကလည်းအဲ့လိုမျိုးတစ်ခုခုသွားချင်နေဆိုလို့ရှိရင်အဲလှုပ်ချင်နေဆိုရင်အရင်ဆုံးကိုယ်လာတိုင်မြင်တော့ဗောနော်အဲနှစ်ယောက်ခွဲနေရတဲ့အချိန်တော့ခါလီကျရှိရဲ့အဲ့လိုမျိုးအဲ့ကိစ္စမျိုးတွေတိုင်မြင်တဲ့ကိစ္စမျိုးတွေမရှိခဲ့တာမျိုးတွေရှိခဲ့ဘူးလေဗောနော်အဲ့လိုမျိုးဆိုနှစ်ယောက်သားခက်မတင်ဖြစ်ကြရဲဗောနော်အဲအခုလိုမျိုးအချိန်မျိုးမှာဆိုလို့ရှိရင်အဲအဲ့လိုဟိုတိုင်မြင်ကြတဲ့နှစ်ယောက်သားတငယ်ချင်းမောင်မေပေါင်းနေပေါ့နော်ဟိုပြီးရလဲနောက်တစ်ခါကျတော့သူတို့တတောင်တတနေပါစေဖြစ်ရှိပါစေဆိုရင်အဲ့လိုမျိုးထားလိုက်တယ်ဆိုတော့သူကလည်းကိုယ်အဲ့လိုပဲပြန်ထားတယ်ကိုယ်လည်းသူ့ကိုလည်းအဲ့လိုပဲပြန်ထားတယ်ပေါ့နော်အဲ့ကျနှစ်ယောက်ကလေတော်တော်ကြီးစင်ပြေလာတာတွေ့ရတယ်ပေါ့နော်အဲ့နောက်တစ်ခါကျတော့ကျမတို့အဲ့လိုအိမ်တော်ကြီးတွေမှာပေါ့နော်အဆင်မပြေကြဘူးဆိုရင်တခြားနေရာကြီးလည်းအဆင်မပြေတယ်လို့ခံစားရတယ်ပေါ့နော်အဲအင်တော်ကြီးမှာအဲ့လိုအဆင်ပြေလာတယ်ဆိုရင်တခြားအရာတွေမှာလည်းလှုပ်ဆောင်ရတာအောင်မြင်လာတယ်ပေါ့နော်အဆင်ပြေလာနောက်ဆန်ကြီးစရာမလိုဘူးပေါ့နော်အဲကြောင့်မလို့အဲဘာဖြစ်ဖြစ်သူ့ကိုလည်းကျေးဇူးတင်ရတယ်ကိုကောင်းမွန်ပဲစိတ်ချမ်းသာသာနေခွင့်ရတယ်ဆိုတာလည်းသူလည်းလိမ်မာလို့ပေါ့နော်အဲပြီးတော့အဲအဲ့လိုသူ့ရဲ့အဲ့လိုအမူအရာလေးတွေသူ့ဟိုဟာဖြစ်တာလေးတွေ
ချစ်ကျူးတဲ့အဲဒီတူတယောက်စီတာကိုလည်းကျေးဇူးတင်တယ်ပေါ့နော်အဲဆိုတော့ तू तू တစ်ခါကြရဲ့လို့ तू ကအဲ तू ကလူချစ်လူခင်ပေါ်တယ်အဲအကြောင်းမလို့မေတ္တာတရားပေါ့နော်ကျမတို့အရာရာမှာမေတ္တာတရားထားပြီးတော့ကိုယ့်ဘေးကလူကို comfortable ဖြစ်အောင်ထားလို့ရှင်အာကဘာကြီးကတော်တော်ကြီးအီးချမ်းသွားတယ်ပေါ့နော်အိမ်တော်ကြီးမှလည်းအဲ့လိုမျိုးအီးချမ်းပါတယ်ဆိုရဲအကြောင်းကျမအနေငယ်ဝေမျှတာပါအလုံးကိုကျေးဇူးအများကြီးတင်ပါတယ်အလုံးမဲအီးချမ်းကြပါစေရှင်